letter writing apain khone ko set chin me apain khone ka le salutation lo kore dia na ma recipient's name ko sao let khan me tu ye a mi ye bi comment khan me ya phit de me kon chin me question write a letter to your parents tin ye mi ba na pa si wo sa ye ma phit de a ri kha ma dia na ma daddy and mommy lo ye lo ya de and ka a te ne ye ro tri pyu ba name na khu ro a chi ne ye de pyin comment khan de dear dad and mom so bi lo a tu ga daddy ye a tu ga dad mommy ye a tu ga mom ko ye lo ya de pyin comment khan de and ko a te ne ne ye de dear dad and mom di mom ne paung lo ya de lo mom ne le a me ko kho lo ya de so da ti tha ya me and ko ro a te ne ye bi lo comment khan de Dear Pippi and Mimi ဆိုရမြန်မာဆန်ဆန်ခေါ်ခြင်းလဲရတယ်ကော်မရခံမှုမမေ့နဲ့ and နဲ့ဆက်ထားတဲ့ and ကအမြဲတမ်းအသေးနဲ့လည်းရေးတယ် Dear Papa and Mummy ကော်မရခံပြီးတော့ရေးလို့ရတယ် and ကိုအသေးနဲ့လည်းရေးတယ် My dear parents ဆိုပြီးတော့ရေးလို့ရတယ်ကော်မရခံတဲ့ PO အချင်းနဲ့ရေးပါတယ် My dear မှာတော့ dear အမြဲတမ်းအသေးနဲ့ရေးမယ် My dear father and mother လို့ခေါ်လို့လဲရတယ် father mother အကြည့်နဲ့စပါတယ်ကိုမခံမဲ့ and ကိုတော့အသေးနဲ့ပဲရေးတယ် my dear daddy and mommy ဆိုပြီးတော့မှရေးလို့ရတယ် and ကိုအသေးနဲ့ရေးတယ်ကိုမခံတယ် my dear dad and mom ဆိုပြီးခေါ်လို့ရတယ်ကိုမခံတယ် and ကိုအသေးနဲ့ပဲရေးတယ် my dear dad and mom ဒီအတူကောက် mom နှစ်မျိုးလုံးသုံးလို့ရတယ် my dear pippi and mimi ဆိုပြီးမြန်မာဆန်ဆန်ခေါ်လိုက်ရတယ် and ကိုအသေးနဲ့ပဲရေးတယ် my dear မှာ dear ကိုအသေးနဲ့ပဲရေးတယ် common ခံတယ်နောက်တစ်မျိုးထပ်ပြီးကြည့်မယ်ဆိုရင် question အနေနဲ့ write a letter to your grandparents အဖိုးရဲ့အဖွားရဲ့ grandparents လို့ခေါ်တယ် parents ကမိပါ grandparents ကအဖိုးရဲ့အဖွားရဲ့ဖြစ်မယ်သူတို့စီစာရေးမယ် dear grandparents လို့ရေးလိုက်ရတယ် G ကိုအချင်းနဲ့ရေးသွားတယ် dear grandpa and grandma ဆိုပြီးရေးလိုက်ရတယ် grandpa အဖိုးgrammar အပွားကော်မခံပြီးရေးလို့ရတယ် dear popo and popoa ဆိုပြီးရေးလို့ရတယ်ကော်မခံတယ်ဒါမြန်မာဆန်ဆန်လေးခေါ်တဲ့ပုံစံလေးဖြစ်တယ် my dear grandparents ဆိုပြီးတော့ my dear နဲ့တွဲသုံးလို့ရတယ် my dear နဲ့တွဲ dear ကိုအသေးနဲ့ရေးတယ် my dear grandpa and grandma ဆိုပြီးရေးလို့ရတယ် my dear popo and popoa ဆိုပြီးရေးလို့ရတယ်နောက်ထပ် question တစ်ခုကြည့်မယ် write a letterto your class teacher အတန်းပိုင်းဆရာမတင်းရဲ့အတန်းပိုင်းဆရာမစီကိုစာရေးရမှာဖြစ်တယ် dear teacher လို့ရေးလို့ရတယ် dear my class teacher လို့ရေးလို့ရတယ်ကော်မခံနဲ့အကုန်လုံးအကြီးနဲ့စာရတယ် my dear လို့ရေးရင်တော့ dear အသေးနဲ့ရေးတယ် my dear teacher လို့ရေးလို့ရတယ်ကော်မခံနဲ့ my dear class teacher လို့ရေးလို့ရတယ် my dear နဲ့တွင် dear အသေးနဲ့ရေးတယ်ကျန်တာအကြီးနဲ့ရေးတယ်ကော်မခံနဲ့ဆိုရင်ဒီလိုပုံစံ salutation လေးတွေကိုရေးတတ်လာဖို့တဲ့အဲ့နှစ်ခါသုံးခါလောက်ပြန်ကြည့်လိုက်လို့ရှိရင်ရေးတတ်လာမယ်လို့ယူဆပါရစေ။